မန္တလေးမြို့စက်မှုဆောင်မှာရှိတဲ့ကနောင်ခမ်းမမှာတနင်္ဂနွေလုံးကလို့တမတ်တမကတွေစုပေါင်းပြီးအပြည့်ပြည့်ဆိုင်ရာလို့တမားနေအခမ်းအနားပြုလုပ်ခဲ့ပါတယ်။အပြည့်အစုံကို RFA ဘဏ်တို့သားကိုချီကတင်ပြထားပါတယ်ရှင်။မန္တလေးစက်မှုဆောင်မှာရှိတဲ့ကနောင်ခမ်းမမှာမြန်မာနိုင်ငံအလို့တမားတမကများအဖွဲ့ချုပ်ကဦးစီးချင်းပါတဲ့အလို့တမားနေအခမ်းအနားမှာတနင်္ဂနွေလုံးမှာရှိတဲ့အလို့တမားတမကကိုစလဲတွေအစိုးရအလို့တမားရေးရာဝန်ကြီးဌာနကတာဝန်ရှိသူတွေတက်ရောက်ခဲ့ပါတယ်။အလို့တမားတမကကိုစလဲတွေကခိုင်မာတဲ့အလုသမားတမကတွေပေါ်ထွက်လာရေးအလုသမားတွေရဲ့အခွင့်အရေးအခြေခံလောက်ခလာစားနဲ့အလုသမားတွေရဲ့ကျန်းမာရေးကိစ္စတွေကိုအဓိကထားဟောပြောခဲ့ကြပါတယ်။ဒီခိုင်နက်မှာအလုသမားဝန်ကြီးဌာနတာဝန်ရှိသူတွေကိုဖိတ်ကြားခဲ့တဲ့နဲ့ပတ်သက်ပြီးမြန်မာနိုင်ငံအလုသမားတမကများအဖွဲ့ချုပ်ကအခုလိုရှင်းပြပါတယ်။ကျွန်တော်တို့ဝန်ကြီးဌာနတွေကိုဖိတ်ပြီးတော့လောက်ရတဲ့ရည်ရွယ်ချက်ကတကယ်ကျွန်တော်တို့အလုသမားတွေရဲ့အတန်ကိုသူတို့ကိုကိုယ်တိုင်နားထောင်သွားစေခြင်းနဲ့ရည်ရွယ်ချက်ရှိတယ်။ရှိတဲ့အကြောင်းလို့ကျွန်တော်တို့ကသူတို့ခေါ်တယ်ခေါ်ပြီးတော့မှဝန်ကြီးဌာနတွေသိအောင်ကျွန်တော်တို့ကပြောရတယ်ပေါ့နော်အဲဒါပေမဲ့တာဝန်ရှိတဲ့သူကြီးမင်းတွေအနေနဲ့ကကျွန်တော်တို့လုပ်သမားတွေအခက်အခဲတွေကိုတင်ပြတဲ့အခါမှာဟိုပြန်လှည့်ပြီးတော့ပေါ့ဆောင်ရွက်ပေးခြင်းမဆောင်ရွက်ပေးခြင်းကတော့သူတို့ရဲ့အပိုင်းပေါ့ကျွန်တော်တို့ကတော့အများအတန်းသူတို့ဆောင်ရွက်ပေးအောင်ပေါ့ကျွန်တော်တို့လုပ်သမားတွေအခက်အခဲကိုကျွန်တော်တို့ကတင်ပြနေရမှာပဲဖြစ်ပါတယ်ဗျအဲ့ဒီခန်းထဲမှာသမရဦးသိန်းစိန်ပေးပို့ခဲ့တဲ့တဝင်းလွာကိုလည်းဖတ်ကြားခဲ့ပါတယ်တက်ဆိုင်ရာဒေတာအသီးသီးကတက်ရောက်လာတဲ့အလုပ်သမားခေါင်းဆောင်တွေကလည်းအလုသမားတွေလုပ်ငန်းခွင်မှာကြုံတွေ့နေရတဲ့အခက်အခဲတွေကိုဆွေးနွေးခဲ့ကြပြီးအနေအဆုံအခြေခံလစာနဲ့ပတ်သက်ပြီးဆွေးနွေးခဲ့ကြပါတယ်။ဒီနေ့နိုင်ငံဝန်ထမ်းများရဲ့အနေအဆုံအခြေခံလစာဒီဘယ်လောက်ပါလဲ။တသိန်း2000ဖြစ်ပါတယ်။နိုင်ငံဝန်ထမ်းများကိုအနေအဆုံလစာတသိန်း2000တတ်မှတ်ပေးခြင်းဒီဒီတာဝန်ယူမှုတာဝန်ခံမှုရှိသောအစိုးရတရရဲ့ဒီလုံလုံလုံကြီးတွေအရာ CS နဲ့ပြည့်တဲ့လစာနှုံးနှံတရကိုပေးခြင်းဖြစ်ပါတယ်။ CS ထဲမှာအများကြီးပေါ့နော်။လူမှုဘဝလုံခြုံမှုကိုတာဝန်ခံပြီးတော့ပေးထားတဲ့လစာဖြစ်ပါတယ်။ဒါကြောင့်မလို့ဒီနိုင်ငံဝန်ထမ်းများအခြေခံလာတာ3000ဒီဥပဒေနဲ့လည်းပဲညီရဲ CSR လူမှုဘဝဒီအခြေခံအမှတ်ခံချက်တွေနဲ့လည်းပဲညီတဲ့အတွက်ကြောင့်မလို့ပြင်ပလုပ်သားများကိုအ ਨੇ စုံအခကျင်းငွေတတ်မှတ်တော့အခအဝဲကျွန်တော်တို့ကနိုင်ငံဝန်ထမ်းတဲ့ညော့တော့အခကျင်းငွေကိုပေးလို့ဝမ်းရပါဘူးအခမ်းအနားကိုစက်ရုံအလုပ်ရုံကလူသမားတွေအပြင်နိုင်ငံရေးပါတီတွေလူမှုရေးအသင်းအဖွဲ့တွေနဲ့အလုပ်သမားအလုပ်ကိုင်းတဲ့လူမှုဖွံ့ဖြိုးရေးဝန်ကြီးဌာနကတာဝန်ရှိသူတွေလည်းတက်ရောက်ဆွေးနွေးခဲ့ကြပါတယ်အများဆုံးကြုံတွေ့နေရတဲ့အခက်အခဲကတော့လက်ရှိဟိုလောက်ခလာစာပေါ့နော်လောက်ခလာစာကိုအလုပ်သမားတွေလည်းမျှော်လင့်တယ်လို့လှုပ်ရှင်တွေလည်းမျှော်လင့်နေကြတယ်ပေါ့နော်အဲအဲ့ဒီအားလေးရှိသလိုတော့တချို့အလုပ်သမားအခွင့်အရေးလေးတွေပေါ့အလုပ်သမားအခွင့်အရေးလေးတွေမှာကိုယ့်အခွင့်အရေးကိုမသိသေးတာတွေလည်းရှိမယ်အလုပ်သမားတွေကကိုယ့်အခွင့်အရေးကိုသိတာတွေလည်းနည်းပါတယ်အဲ့ဒါကြောင့်မလို့အခွင့်အရေးလေးကိုယ်သိပြီးသားအခွင့်အရေးကိုတော့မှအကောင်အထည်မပေါ်ရဲကြဘူးကြောက်ရရပေါ့နော်အဲအဲ့ဒါတွေအဲ့ဒါလေးတွေအခက်အခဲရှိတယ်ဒီနေ့အခမ်းအနားကိုမြန်မာနိုင်ငံအလုသမားတမကများအဖွဲ့ချုပ်အနေနဲ့အထက်မြန်မာပြည်မှာပထမဆုံးအကြိမ်ပြုလုပ်ခဲ့ခြင်းဖြစ်ပြီးတော့ပြီးခဲ့တဲ့နှစ်ကရန်ကုန်မြို့မှာကျင်းပခဲ့တယ်လို့သိရပါပါခင်ဗျာ။